我一眼的娘娘面呢，公公呀，胖哥。我一眼的娘娘面呢，公公呀，胖哥。那你们呀，端我下面，那么大端我下面。那么大端我下面，那你们呀，端我下面。 谁比伢细的，手盖子了不？对伐嘛，别人都讲我别说也是假的。地震比嘛，身边嘛拉不？嗯，啥子没？地震比伢就会，面那嘛，旋旋飘飘的嘛，面也糊弄些嘛。阿妈嘞，毛妮耶，这个真冷，我没有拉的都说了，哈哈，都面里着了，没别糊弄，天里凉么冷？哎呦，所以来看伢了没有不？ 听妈没声的，嗯，就搞着表的表，表的表，好吧，表吧，哥，咱哥比妈去年没搞了，苦了的吃大米不表了了，看不我这一桌，去年啥也没了，表了不？这月嘛表都搞没别说的啥了，谁打个了？真的，这个帮着哭个啥的？北京那家都表熟了，把表的没声。 哦，慢点，就是说，慢点了，慢点也包了。好多嘞，哎嘿，来太，亲爹呀，亲家那里有你说，好吧，朋友，慢慢培养了，啊，木头摊都在地里呢，打开呀，那里。
Thank you.
နေပါမောင်ကြီးရောဟိုနန်းတော်စီဘက်မှာပလဲတွေရွေးတယ်ရောလို့ကောင်းရဲ့လားအင်းမိဆန်ဒီတော့လေဟောကစွန်းရတစည်းကိုအသက်ပြတ်မှတ်နဲ့ရောင်းလို့ကောင်းလိုက်တာမောင်ကြီးရဲ့တကယ်လေးဒီမှာမိဆန်နေရောင်းကောင်လှပါကြီးရဲ့ဆိုပြီးမင်းပြောမနေနဲ့ဟိုမင်းဝမ်းသာမနေနဲ့အုံးကွာဒီတိုင်းကြီးရောင်းမင်းဘာတိပြီဘာတွေတိရမှာလဲမောင်ကြီးရဲ့ဟောကိုဝနာနဲ့မိဆန်ဒီမောင်တထမ်းမယ်တရွဲ့စီးပွားရေးအတွက်ဒီတိုင်းမြေကြီးကိုဈေးရောက်ထွက်လာတာလေမဟုတ်သေးဘူးမိဆန်ကြီးရဲ့အင်းမောင်ကြီးကပလဲကုန်ရွှဲကုန်နေဈေးဘက်မှာရောင်းခဲ့တာအခုလက်ကျန်ဓာလေးတွေပဲကျန်တော့ဒါပေမဲ့ဆက်ပြီးရောင်းနေစိတ်မရှိတော့ဘူးမိဆန်ကြီးရဲ့ဒီတိုင်းမြေကြီးမှာဘယ်နေရာကြည့်လိုက်ကြည့်လိုက်နေရာတကအထူးဆန်းနေကြီးပဲကွာဟာလေရွှေတပိတ်သားနှစ်ချက်ခွဲဆန်တပီလဲနှစ်ချက်ခွဲချမောင်ရလည်းနှစ်ချက်ခွဲဆိုတာလားမောင်ကြီးရဲ့အေးဟုတ်တယ်မိဆန်မင်းစဉ်းစားကြည့်အရာရာနှစ်ချက်ခွဲဖြစ်နေတဲ့ဒီတိုင်းကြီးမှာအတိညာအုံတော့ဒီလောက်မဲ့နေမှာတော့အန္တရာယ်ဒုက္ခမုတ်ချရောက်မှာမိဆန်ကြီးရဲ့ဒါဆိုမိဆန်ကြီးတို့ကဘယ်လိုလုပ်မှာတော့မောင်ကြီးရဲ့လူဘဝမှာရက်တည်ဖို့သွားတာလာတာနေတာထိုင်တာစီးဝါရှာတာတို့ဆုံးပြတ်ချက်တွေမှာနေရာမှားပြီးတို့ရောက်လာတာပဲမိဆန်ကြီးဒီလိုအရက်ဟာတို့မနေအပ်ဘူးမိဆန်ကြီးရဲ့ဒါကြောင့်လဲရှေးပညာရှိတွေကပြောခဲ့တာလူကျော်လူမိုက်ပေါ်လွင်ပညာရှင်မထွန်းကားအမျော်မြင်ရှိသူတွေတိမ်မြုပ်မဟုတ်မမှန်ပြောသူတွေရှေ့ဆောင်မင်းဖျားတကားဘွဲ့နဲ့ဘုံဆိုင်ကြွတစိုးလက်ဆောင်ရမှအမှုလန်းသာဒီလိုအရက်ဟာပဋိယူပါမဖြစ်ဘူးတဲ့မိဆန်ကြီးမောင်ကြီးစကားကြားရတာတန်မိုးရှိလိုက်တာအေးလေရောင်တော့စရိုးပါသမီးမို့လင်းသွားရအောင်မရလိုက်ရမှာပေါ့ဒီလိုဆိုရင်လေအထူးဆန်းနေပြည့်နေနေတဲ့ဟောဒီနှစ်ချက်ခွဲတိုင်းမြေကြီးကိုမိဆန်ဒီတို့စုတ်ဖာကြတာပေါ့မောင်ကြီးရေကောင်းတယ်မိဆန်ဒီခင်ဗျားတို့ကျုပ်တို့ကအလုံးရှုပ်တယ်ခရီးမတုံခေါင်းစားတယ်ဘိုးဘိုးရဟုတ်တာပါဘိုးဘိုးရအခုလက်ကြည်စမ်းပါအုံးကျွတ်တို့ဝင်မဲ့တန်ခွန်းကြီးနဲ့ဖင်ကြီးကိုပြဲလို့တိုင်းကျွန်းပြည်ကျိုးကိုဇွဲနှဘဲနဲ့ထမ်းဆောင်နေတာဗျပြဲကျင်တဲ့နေရာပြဲမှာပဲရောက်ဝင်မင်းတို့တန်ခွန်းအဲ့ဒီကောင်တဲ့မင်းကိုစွတ်ဟာဟောဟောစွတ်မမ်းမမမမ်းမစွတ်မမဗျာကျွန်တော်မျိုးကိုတန်ခိုးမဆုတ်ပါနဲ့ဖေ။ဟာလို့ကျွန်တော်မျိုးရှုပ်တယ်ဗျာဒီဖေ။ကျွန်တော်မျိုးဟာတိုးတို့မှာရှိတဲ့တင်မျိုးကိုជីជីတဲတဲနှုတ်တီဖြစ်စေရင့်တီဖြစ်စေခွဲကြစိတ်ပြာရတဲ့လွှာသွဲသမားပါဖေ။အဲ့ဒီတော့လွှာသွားနဲ့အသာများများရမှသာလေလှုပ်အားကရတဲ့အလုံသမားပါဖေ။ယခုအိမ်ပြိုအိမ်ပြိတဲ့အကြီးဟာကျွန်တော်မျိုးနဲ့မဆိုင်ပါဘူးဖေ။နာလေဟုတ်တာပဲဘိုးဘိုးရအိမ်ပြို့လို့အိမ်ပြတာပထမတာလက်သမားဆရာအေးဟုတ်တယ်ပြို့လက်သမားဆရာလဲနေစားအလုတ်သမားတွေရှာရတော့နေစားအလုတ်သမားတွေရှာရပြန်ရောဟုတ်တယ်ပြို့အဲ့ဒါကြောင့်မို့လဲဒီလိုဖြစ်တာပုံဝင်မင်းအင်းဒါပေါ့ဗျာဘိုးဘိုးရနေစားလက်သမားတွေကပြန်ပြောတယ်လေသူတို့ရိုက်တဲ့တန်တွေကကွေးလို့ကွေးကောက်လို့ကောက်လွန်စင်ကုန်တာကြောင့်အရင်သွေးမမီဘူးတဲ့အင်းအဲ့သူတို့ပြောပုံဆိုဖို့ရတော့တန်ချောင်းတွေကတဲခါဖြစ်ပေရောဗျာဒါကြောင့်မို့လဲတန်ချောင်းရောင်းတဲ့သူတွေကပြောတာပေါ့ဟာတဲ့အသားတွေကနုလွန်းတော့တန်နဲ့ရိုက်တော့ရေတွေပန်းထွက်အဲ့ဒီရေတွေနဲ့တန်ချောင်းနဲ့တွေ့တော့ကွေးကောက်လွန်စင်ကုန်တော့တာပေါ့ဘိုးဘိုးရဟာပြောတာပေါ့ဘိုးဘိုးရရေများရေနိုင်မိများမိနိုင်ဆိုတာလေဟုတ်တယ်လေ
那个不容易的，当上就上的，一上车去了。嗯，你这看嘞，这个嘛，第一看嘛骗人呀。妈妈不要，啊，这个第一看了，多多嘛是嘞，对面个，啊靠看都大嘞，啊这个第一看嘛不要，啊这个第一看。修大路不咯？俺过着伢也叫我电脑刚刚地板的，脑袋卡地路皮硬，电脑阿龙地板那边他家没有。没必要靠你陪啊，没有不怕陪啊。妈妈叫爸比说这个我来给他呀妈比比哦妈妈的你呀妈比要妈的呀都要捏妈不嘿嘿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 咋咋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 咋那叫你给一看不不把这一看来不呀但我说没有这一看好了不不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 不爸爹看来不要真的没有爹看我吧不会不怕也不会怎么有你们呀其他不要带我吧这最好不要带我够哈哈哈哈你们呀爸爸表表来陪我
tangwin sumi dua lah daya kan. Eh lah jauh daya kan. Lâu bản đẹp bố bố ye, tu đó cái mía tay nó ba ta cả, tu lì thì sụt đó, ta na gì ha? Ta na gì? Tu lì mía tay quen gì bị cái mía lì bị sụt lại. Nè, lâu nè đi ăn cháo xè. Bố bố ye, ta mới rồi lì mía, chỉ tay mía chỉ vậy mà, ha mía ăn má lâu mới rồi lì bố bố ye. Ba ăn má lâu mới rồi lì, ô là, lì bị ngủ, tay quen sụt mi quá là quá, nè ăn má, ăn là cho nè cái gì ha? ไม่เอาเลยลูกสู้ไม่ตัวเราบ่ผู้ใหญ่บ่เบี้ยคันเบี้ยคันเว้ยบ่มาบ่เบี้ยเนาะตะเหนียวไปบ่ผู้ใหญ่มันจะอยากกันบ่บ่ผู้ใหญ่ตะบ่อ๋อแล่ล่ะงาบ่แม่ล่ะงาบ่แม่ล่ะจ้ะๆเนี่ยน่ะจ้ะล่ะงาต้องมาเล็บอย่าเราล้นไปเล็บอย่าเยอ้อๆๆๆๆเล็บอย่ามากวยมันนี่โหแล่ลายอ้อบ่เก๋ๆๆบ่ดูมาบ่มาบ่เยอะจ้ะเนี่ยขะมะรู้จุ๊ดๆงูมันมาเลย ဒီကိုယ်တော်တိုင်အမှုစီရင်မှုလက်ခံတော်မူထားတဲ့အိမ်ပြိုအိမ်ပြပြဒနာတရားခံမမိနိုင်ပါသဖြင့်ဒီဘုရားကြီးလမ်းညွှန်မှုကျွန်တော်မျိုးတို့ဤစွန်းစွန်းတမန်ကြိုးပမ်းမှုလေလေပင်ကိုတန်ခွင့်စွတ်လို့တရားခံဖမ်းလာပါဗျာမှန်ပါလေပင်ကတန်ခွင့်ကိုကြားတတ်စီဟုမြန်မြန်အမိတ်မှတ်တော်မူပါဖေဟဲဝင်းမင်းတို့ဖေ ยอดจ้าตามหุบเว้ยไม่มาตัดขึ้นนี่เอ๊ะบาเว้ยขึ้นขึ้นดิเตยคันอเมญซงพอทุ่นไหนมาดีต้ายปีเนี่ยดีบะยิงกုံใต้ขามาจะมาหมดล่ะมามาเว้ยตลอดตลอดมาเว้ยตลอดเว้ยหุบมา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 เว้ยห
Shin pinya shi dui ga lu jwa lu mai po lu. Pinya shin ma thon ga a myo myin shi tu ri tei myo. Ma ho ma man byo tu shi sa. Min phaya ta ga bo ne. Bo sai jwa. Da yu le saung ya ma a mu lan da. Di lu pati yu pa phit ni de a yet myo ma. Nga ro ma ni a phu mi san ni. Hau de ma ni. Ba ma so na jet khwe phit ni de tai bi ma.มิสซานนี่โดมะเน่อะพูหมองนี่ลงอ่ะมะเน่อะพูฮ่าๆๆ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 ๆ
You need to get it. Hey! Hey! They are my yaw with an end of it. You do it. How do I? Eh? Oh, yeah. Oh, yeah. Hey, Minita.
ဖရာကျွန်တော်မျိုးကြီးရဲ့အမိကမောင်ဝင်နောက်လို့ခေါ်ပါတယ်။အေးကျွန်တော်မျိုးကြီးဟာရွှေရောင်းပါတယ်။ဟောဒီနောက်ပါမှာလေဘင်းကိုတန်ခွင့်စွခံထားရတဲ့တရားခံပြစ်တတ်မခံထားရတဲ့မိမပြောတော့ဖရာကျွန်တော်မျိုးကြီးရဲ့ဇနီးမိစံနေလို့ခေါ်ပါတယ်ဖရာ။အမှန်တိုင်းဝန်ခံရမယ်ဆိုရင်တော့ဖရာကျွန်တော်မျိုးတို့ဇနီးမောင်နှံတဲ့ဦးဟာအရှင်တိဗျာကြီးရဲ့တိုင်းပြည်တွင်ကို မကောင်းတာမှန်တယ်များလှုပ်ဖို့ကြီးပဲကျန်တဲ့ရောက်စီလာခြင်းပါဗျာ။အဲဒါကြောင့်လေဒင်းရဲ့မယားလေပင်တန်ကွင်းနဲ့ထိုက်တံပြေတာဘူး။မှန်ပါဗျာ။ကျွန်တော်မျိုးတို့ရဲ့ရန်တုံမှန်တုံကလွယ်ခဲ့ပါတယ်ဖေ။တော့ဘာလို့ဟုတ်ပါပြီဆုံးပြောနေရလဲ။ဒုက္ခပြောများမှာမှာ။ဒီမှာမိစံ။ငါဟုတ်တာမှန်တာလေးကိုပြောနေတာ။မင်းကဘာဝင်နာနေတာ။ နာစရာမလိုပါဘူးမိစ္ဆာနေ။မှန်ပါပါတိရှင်တိဗျာ။ရှောက်ခဲ့တာ။ဖခင်ကျွန်တော်မျိုးကြီးမောင်ဝန်တာဟာငယ်စဉ်တောင်ကြီးကလေးအွယ်တွေကပညာမဲ့ခဲ့တယ်လူပါလာ။ပညာမဲ့ခဲ့တဲ့လူမဟုတ်ကိုယ့်ရဲ့အမိကိုတောင်မှန်ကန်အောင်စလုံးပေါင်းနိုင်တာမရှိတဲ့လူပါ။ဩ။ဒါကြောင့်လဲမကောင်းတာမှန်တယ်များလို့ဖို့အမြဲကြံစီနေတာပါဗျာ။အမြဲကြံစီနေတာပါဗျာ။ကြားရတယ်တော့ဘယ်။ကဲရောင်းဝင်
ဘိုးဘိုးတို့ကလက်ဦးမယူပြီးကျွန်တော်မျိုးတို့ကိုအရင်ဆုံးဖမ်းလိုက်လို့တော့အဲအဲ့လိုမှမဟုတ်ပဲကျွန်တော်မျိုးတို့ကိုမဖမ်းစေနိုင်သေးဘူးဆိုရင်ဖခင်ကျွန်တော်မျိုးကြီးကအရှင်ဒီဘီယာရဲ့ရွှေပလင်ကရွှေပြားတွေခွာမလို့ဒီညိုလာတာမမမမမဖခင်ဒါနိုင်ငံတော်လောက်ကြံမှုပါဖခင်လောက်ကြံမှုပါဖခင်လောက်ကြံမှုပါဖခင်ဟုတ်ပါတယ်ဖခင်ဒါကြောင့်ဒီလောက်ကြီးလေးတဲ့ပြစ်မှုဖခင်က
တည်နေတည်းခံပါဗျာပြီးတော့မအေးဟောမောင်ကြီးမတည်ရပါဘူးပြစ်စံနေတည်းမှာဟုတ်ဝိမင်းတို့အာနာသားကိုမြန်မြန်ကိုဟောင်းနေပါဘူးမြန်မြန်တတ်ပါပြစ်စံနေတည်းမှာပြစ်စံနေအေးအေးစံကိုပြတ်သားပါအခုတည်ရမယ်ဆိုမှမင်းကဒီအခွန်ရေးကိုလာလုမြန်ဟမ်အခုမှမင်းကဒီအခွန်ရေးလာလုနေတာလားငါ့ကိုလာပြီးတော့မရှင်းစမ်းပါလေပြစ်စံနေမင်းอ่ะမကောင်းတာဆိုလို့ကုစီညောက်တော့လေးတော့ဘူးသေးတာပါအေးငါဆိုတဲ့ကောင်ကမနဲ့မိုးလင်းတာနဲ့မကောင်းမှုနဲ့စာပြီးမျက်နှာတက်တနေ့ကမကောင်းမှုနဲ့အချိန်ပြုံးတဲ့ကောင်ညအိယာဝင်တာတော့မကောင်းတာလုပ်ပြီးမှအိယာဝင်တဲ့ကောင်ငါဆိုရင်တော့ငါလည်းအပြန်ကြက်မှာပြီးပရခေါင်ကြီးမေးကြည့်ရအောင်မမဖေးရမမဖေးရအိမ်ကဝန်ကတော့တော့အဲ့လိုမပြောဘူးခွေရဘယ်လိုလဲဘယ်လိုမှမပြောခြေပက်လက်ပန်းကြည့်ရပြီတခေါက်ခေါက်နဲ့အိပ်ပြောသွားတာဘောအိမ်မှာပေါ်ကျုပ်ကလည်းဘိုးဘိုးရင်စောသွားတာကိုလင်းငယ်လေးဟဲ့မင်းကြီးအေးရအမိတ်တော်မမဲ့မိတ်တော်နာဟဲ့မောင်လူလေရှင်းပြီဗျာမိတ်မဒင်းကဘာကိစ္စတလောက်သေးချင်ရတာဖေဟာကျွန်တော်မျိုးကြီးမှာတေရန်ပေးခံရတော့တဲ့အထီးကြီးမားတဲ့အဖြစ်ကိုကျူးလွန်မှုကြံစီမိထားတဲ့အတွက်ဟောဒီတန်ခွင့်ဟာဖခင်ကျွန်တော်မျိုးကြီးရဲ့လေဘင်းနဲ့ပဲထိုက်တန်ပါတယ်ဖခင်ဖခင်ကျွန်တော်မျိုးကြီးရဲ့လေဘင်းမှာဒီတန်ခွင့်ရှိတင်ပါတယ်ဖခင်တာနေအတန်နေစမ်းတော့ပြည့်စုံဒါကြောင့်အာနာသားကိုမြန်မြန်ခေါ်ဖခင်ကျွန်တော်မျိုးကြီးရဲ့လေဘင်းကိုချက်အောင်ညက်တတ်တော်မူပါဖခင်တတ်တော်မူပါဖခင်တတ်တော်ပတ်ပါဖခင်ညီသူမဆိုတေးရမှာကိုကြောက်ကြပါလေဖခင်သူ့ကြမှာတီးဖို့အတွက်နေရာလုနေတာတခုခုမယိုးသားမှုပါဖေရမမအခုလိုမယိုးသားမှန်သိနေမှာတော့ဖေမြန်မြန်အပြစ်တော်ပေးလိုက်ပါတော့ဗျာအပြစ်တော်ပေးလိုက်ပါတော့ဖေဩခဏလေးခဏလေးတော့လာတော့မှာဗါလေအဲ့ဒီမှာစီးရင်ဥစ္စာတွေနဲ့ပျော်ပျော်ကြီးခံစားရမှာဟုတ်လားဟာခဏဆောင်အဲ့ဒါဆိုအခုဝဲချုံးပြစ်ချလိုက်တော့မယ်နော်မြန်မြန်တတ်တော်မူပါဗျာမြန်မြန်တတ်တော်မူပါဗျာမြန်မြန်သိမ်မမြန်မြန်ရောက်ပါပါဗျာဘုရားကျွန်တော်မျိုးကြီးကိုလည်းပဲကြက်အောင်ညက်တတ်တော်မူပါဗျာတတ်တော်မူပါဗျာအမိန်တော်မမမိန်တော်နာမြန်မြန်ပြေးတော်မူပါဗျာ
เอออมองลุเหลงโกงาตันเวสวดตัดผู้ด้วยงาโกรอสิ้นซาอุ้มเลยเปียแม่นบ่สิ้นซาติมาบะยะปัญญาเมเรลุบาละหมูลุกีมามะก้องน่ะนี่ลุกมะเยโกจะไม่มะละลีนี่เปียวๆจี้สั่นซาย่าเมโซยิง ที่ตังค์วิหารเจ้าหนูမျိုးလူမျိုးရေလေမင်းเนี่ยသာထိုက်တယ်မှာဖေကျွန်တော်မျိုးယူသွားပြီဆောက်နေပြီဖေအကျဟဲဟဲဟိုဖေဖေကျွန်တော်မျိုးယူသွားအောင်ကျွန်တော်မျိုးယူဆောက်နေပြီဖေဟဲ့လားမင်းပြောတာတေးကြတယ်နော်ဟမ်မင်းပြောတာတေးကြတယ်နော်မပြောဘူးတေးခြင်းတေးကြီးတေးခြင်းနဲ့တေးခြင်းနဲ့ခိုးပဲတေးခြင်းနဲ့ ดิแม่กูชวนพาเรียนอยู่นี่อ่ะเนาะดีออกเบ้งฮะขะมะก็จุ๊กแกอัตตี้ไปแม่ไม่ก้าวน่ะไม่หอดน่ะเนาะขะมะแหละจุ๊กก็โก้เสยตาตาไล่แม่ถ้าเจ้าหมูดีตันกูอ่ะจุ๊กเนี่ยไถ่ตันมาเว้ยนะเปียอาลุงน้าถ่าไล่จะซะมาอาลุงน้าถ่าไล่จะซะมาจุ๊กสู่แล้วกองอ่ะอเม่ไผ่แท้ อูเว่สู่ไปถั่วลาเด้อ่ะไผ่มาปิสโตอ่ะบาบี้ดาเปียแช่มาแล้วตะเหมียงก็ฉีบี้ดาเตียาล่ะสู่โลอตอเมยอ่ะเราไม่เตียแก่ได้ตูเปียอะตะหลอกยีล่ะอะล่ะจองอูเว่อูเว่โลออนไลน์เล็บปิบงตะลงตะลงถั่วจะลาเด้อะกองจ้องเนี่ยไถ่ตันน่ะเป้นตันตันคว้นชะอายได้คว้นทีนี้หลุมาอเม่หนอแม่นๆอเม่หนอดาอเม่แม่นๆไม่หนอนะ มีตูญะตันกวินสุมะเตยะงาเน่ไถ่เดตันกวินเปดาโอ้ยยาซะไอ้นี่เซบองเพียกูว่าไม่เจ็บผู้ดาเจ็บอ๋อสุญญะยังซินเย็นหนอมูบาเพีย โอ้ยเอาก่อนเลยห้องน้องโบเลยมั้ยโอ้ยโอ้ยนั่นน่ะกูรอยีตีร่อมเลยส่วนตีซ้าบ่าวอูพะยะพะยะจนหนูมิ้วดูอ่ะกูรอยีนี่อดุก้องดูโซเบตีบาพะยะอะล่ะจ้ะ บ่าวซูบอนัสซูอภิเจนเราမျိုးကြီးတို့လေငရဲပြီကိုပျော်ပျော်ကြီးလိုက်ပါဗျလိုက်ပါရစီဖေးဟာဒါလဲဟုတ်ပြီသားပဲငါသွားမှာတော့ဒင်းတို့လိုက်ရမှာဗျလိုက်ရမှာပေါ့ဟဲ့အာနာသာဘေးလိုက်စမ်း ญาตะมีกูล่ะเปียไม่รู้อ่ะเนาะแกเฮ้อานาดาตูรู้กูอิญมาตัดเนี่ยมามางากูอิญตัดมามาเปียงาอิญตั้วมั้ยมามาเปียเสียเปียใส่ได้จ้ะจ้ะมาเปียตันวินกูจาๆแจกไข่มาเปียธรรมอานาดาเอ้บัดมาเปียเอ้บาแล้วเปีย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 
ညာလေးလာမှာဗောဟာလာပဲလာဟဲ့အခုလာအတီးပြောတယ်ဒါချော်ရကေညာလေးကွဲကိုလာမယ်နော်ဟိုခုလာအခုချက်ချင်းလာမှာဗောပြစ်ချလိုက်ရမလားဟမ်အဲ့လိုချက်လဲမရကိုချက်ချင်းတည်ချင်တာဆိုတော့ဂျုံးပြည့်ရဲ့စံငယ်ကြီးဖြစ်လာမှာနော်ဩစီးစိမ်နေနဲ့ခံစားမှာဗောကဲပါမင်းနဲ့တာနေရစီးစိမ်နေမလို့ဘူးရဲ့ဟာနေဦးဟာကျတော့ပါဗျာနေပါဦးဟာစုံနေစကားပြောနေတာအေးလုံးချင်လာပြီ။ဟောပြ။နောက်ကနေကိုကြိမ်ဝါတော့လုံးချင်လာ။ကျွန်တော်ပြောပါစင်ဘူးပါလေဘေးပါရဲ့ဗျာ
ငါတေးပါဦးနင်းမျက်နှာကြည့်ပြီးငါ့ကိုကြောက်နေတေးရမှာမကြောက်ဘူးကဲချော်တကယ်လေးလို့